လီစာအပါတော်မိဘပြည်သူများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေရှင်။မိဘပြည်သူများရှင်ဒီကနေ့မှဆိုရင်တော့ကျမတို့ရဲ့ဖွေသားများဟာရခိုင်ပြည်နယ်မောင်တော်ခရိုင်မောင်တော်မြို့ကိုရောက်ရှိနေရပြီဖြစ်ပါသေး။မိဘပြည်သူများရှင်ဒီကနေ့သာသနာတော်နေ့2559ခုကောဇာတဂရီ1389ခုပထမဝါဆိုလဆန်း9ရက်2025ခုနှစ်စွန်လ25ရက်နေ့ကျသားပတိနေ့မနက်9နာရီအချိန်မှဆိုရင်တော့ရခိုင်ပြည်နယ်မောင်တော်ခရိုင်မောင်တော်မြို့ဗဟိုကျောင်းတိုင်းမှာကျမပြုလုပ်တဲ့ကဘာသာသနာပြုအက္ခမဟာပဏိတာကျေးဇူးတော်အရှင်ဒေါက်တာအရိယာဝန်သာအလှူတော်ပြည့်စရာတော်ဖရာကြီးရဲ့ဩဝါဒအရာမောင်တော်မြို့ဗဟိုကျောင်းဆရာတော်ဦးအစာရမကြည်မှုပြီးတော့ဒေသခံတိုင်းရင်းသားများရဲ့ဘဝရည်တည်မှုရရှိခြင်းအတွက်ပထမအကြိမ်မြောက်ဗယံလက်သမားဆရာဖြစ်တင်နန်းဖွင့်မွေးနေဆန်အိတ်2000လူတန်းပွဲအခမ်းအနားကိုကျမပြုလုပ်နေရပြီဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့အခမ်းအနားနဲ့ပတ်သက်တဲ့အကြောင်းအရာများကိုလည်းမိဘပြည်သူများသိရှိဖို့အတွက်ရှိုက်ကူတင်ဆက်ပေးကြပါရှင်။အခမ်းအနားကိုတော့နမောတတ္တသုံးကျင်းယုဆုဖရာကတော်ပြီးအခမ်းအနားကိုစတင်ဖွင့်လှစ်ခဲ့ကြပါတယ်။အိမ်နာမှာတော့ကဘာသာသနာပြုအဂ္ဂမဟာပဏိတာဒေါက်တာအရိယာဝန်သာကျေးဇူးတော်အရှင်အလိုတော်ပြည့်စရာတော်ဘုရားကြီးထံမှာအပရိသတ်များအား၅ပါးတီလာဆောက်တည်ခံယူစေခဲ့ပါ၏ဆလပီယောကဘာသာသနာပြုအဂ္ဂမဟာပဏ္ဍိတာဒေါက်တာအရိယာဝန်သာကျေးဇူးတော်အရှင်အလိုတော်ပြည့်စရာတော်ဘုရားကြီးမှသင်တန်းဖွင့်လျာခြင်းနှင့်ဆန်အိတ်2000လူတန်းရခြင်းအကြောင်းများနဲ့ဆက်လျင်းပြီးဩဝါဒကထာမင်ကြားတော်မူခဲ့ပါ၏အိမ်နာမှာတော့ရခိုင်ပြည်နယ်အစိုးရအဖွဲ့ဝင်စီမံကိန်းနဲ့စီးပွားရေးဝန်ကြီးဦးမြအောင်မှသာသနာရေးဆိုင်ရာများကိုလည်းရှောက်ထားခဲ့ပါသည်။အိမ်နာမှာတော့ဒေသခံတိုင်းရင်းသားများဘဝရည်တည်မှုရရှိခြင်းအတွက်ပယံလက်သမားဆရာဖြစ်တဲ့နန်းကိုစတင်ဖွင့်လှစ်ကြောင်းကြေညာခြင်းနဲ့ကျူတက်စက်မှုအသက်မွေးဝန်ကြောင်းတင်နန်းအုပ်ချုပ်မှုဒါရိုက်တာဦးအေးရွှေမှတင်ကြားမှုအသုံးပြုမှုအကျိုးသက်ရောက်မှုများအကြောင်းသိကောင်းစရာများကိုလည်းရှင်းလင်းပြောကြားခဲ့ပါသည်။အိမ်နာမှာဆိုရင်တော့သင်တန်းတစ်ခုလုံးကုန်ကြမှုစရိတ်တို့အတွက်ရန်ကုန်မြို့နယ်ကိုနေမင်းသူမိသားစုမှလူတန်းငွေ730ကိုလေအလူရောပစ္စည်းအတော်ဖရာကြီးထံမှတာဝန်ရှိသူတဦးထံပေးအပ်လူတန်းခဲ့ပါတယ်အိမ်နာမှာတော့နေဆက်ဒေသတောင်ပြိုမြို့နယ်ခွေးရှိရခိုင်မြို့နယ်စုဝင်ဖြစ်တဲ့မြို့တိုင်းရင်းသားများအတွက်အလူရောပစ္စည်းအတော်ဖရာကြီးထံမှဆန်အိတ်တရားကိုလေပေးအပ်လူတန်းခဲ့ပါတယ်အိမ်နာမှာတော့ဒေသခံတိုင်းရင်းသားများအတွက်စီမံကိန်းနဲ့စီးပွားရေးဝန်ကြီးဦးမြအောင်နဲ့ဇနီးတော်အောင်ကြည်မိသားစုမှဆန်အိတ်တရားအတွက်အလူငွေ79သိန်းအားပေးအပ်လူတန်းခဲ့ပါတယ်။အိမ်နာမှာတော့ရန်ကုန်စစ်တွေမောင်တော်အမေရိကန်စာတီတို့မှအလူရှင်များလူတန်းနဲ့ဆန်အိတ်1800အားသက်ဆိုင်ရာတာဝန်ခံများတန်းအလူတော်ပြည့်စရာတော်ဖရာကြီးရဲ့တပည့်တက္ကမများမှပေးအပ်လူတန်းခဲ့ပါတယ်။အိမ်နာမှာတော့ကဘာသာသနာပြုအဂ္ဂမဟာပဏ္ဍိတဒေါက်တာအရိယာဝန်သာကျေးဇူးတော်အရှင်အလိုတော်ပြည့်စရာတော်ဘုရားကြီးအနေဖြင့်မိမိတို့ဒေသအတွက်အဖက်ဖက်မှပံ့ပိုးဆောင်ရွက်ပေးနေမှုများကိုမောင်တော်ခရိုင်အုပ်ချုပ်ရေးမှူးဦးခင်မောင်လွင်မှကျေးဇူးတင်ဝန်မြောက်ကြောင်းဆောက်ထားခဲ့ပါသည်။ဒေါက်တာပဏ္ဍနာအရိယာဝန်သာအိမ်နာပြပြသမျှတော့လူတန်းမှုများအတွက်ရည်စဲသွန်းချအမြပေးဝေခဲ့ပြီးအခမ်းအနားကိုဗုဒ္ဓသာသနာစီရင်ဒိတ်တူသုံးကျင်းယုဆုဖရာကတော်ပြီးအခမ်းအနားအောင်မြင်စွာနဲ့ပြီးဆုံးခဲ့ပါသည်မော်ဒော်မျိုးနေပေါ်လေဒုက္ခတွေသုံးထောက်ခံရှိတယ်ပေါ့အဲဒုက္ခသည်သုံးထောက်ကိုသာဝရကျွေးမွေးအခံဖို့ဆိုတာလေသိပြီးတော့မလူလားတဲ့ကိစ္စတခုဖြစ်နေဒီဒုက္ခသည်သုံးထောက်ထဲမှာလူငယ်လူရွယ်တွေကိုအမြဲတမ်းအလုံးအကဲစားဝဲနေဘဝရဲ့တရားရှိအောင်ဆိုပြီးတော့ဒီဘိုးเจ้าဘုန်းကြီးဦးအစားကတင်ပြလာတဲ့အတွက်လက်မုံတင်တာကြောက်တခုဖွင့်ပြီးတော့ယင်ဗယံလုံငါလက်သမလုံငါလုံငါတစ်ခုကိုတင်တာပို့ချမယ်ပေါ့တင်တာပို့ချပြီးတော့ယင်
ဆိုတော့တက်မြောက်တဲ့အခါကုမ္ပဏီတွေမှာအစွန်ပေးမယ်လုပ်ငန်းပိုက်ဆိုင်ရာတွေမှာတက်တဲ့အစွန်ပေးပြီးတော့ရင်သူတို့ရလာတဲ့လက်ခ၃၀၀ရ၅၀၀ရလက်ခတစ်ခုနဲ့ဘဝရဲ့တင်မှုချီအောင်ဆိုပြီးတော့ဘုန်းကြီးစီမံဖန်တီးပြီးတော့လုပ်ပေးတာဖြစ်ပါတယ်။ဆန်အိ ၂,၀၀၀ ဆိုတာကဒုက္ခတွေများအတွက်လူတန်းတာဖြစ်ပါတယ်။ ဒီဒုက္ခတွေတွေဟာမိုးတွင်းကာလမှာထောက်ပံ့မှုလူတန်းမှုအာအမတန်နေနေပါထောက်ပံ့လူတန်းမှုအားနေနေတဲ့အချိန်မှာဝါတွင်းတဝါတွင်းလုံးမိုးတွင်းသုံးလကာလပတ်လုံးစားဝတ်နေဆိုတာမလွေတဲ့ကိစ္စတစ်ခုဖြစ်တယ်။ဒါကိုအကုန်လုံးအစဉ်ပြေသောဆိုပြီးတော့ ဒုက္ခတွေတွေအတွက်သီးသန့်ဘုန်းကြီးအလှူခံပြီးတော့ဆန်အိတ်၂ထောက်ကိုလှူဒါန်းတာဖြစ်ပါတယ်။ဘယံနဲ့လက်သမားဥယေကတော့သူတို့ဒီ၃ထောက်သေးကရွေးပြီးတော့တန်းနိုင်တဲ့ပုဂ္ဂိုလ်လုံးနိုင်တဲ့ပုဂ္ဂိုလ်တွေကိုသင်္သန်းအဖြတ်လိုက်အဖြတ်လိုက်သင်္သန်းပေးတော့မှာဖြစ်ပါတယ်။ကန့်သက်ရတော့မရှိသေးပါဘူး။အခုဒီလိုလှူတာဟာဘုန်းကြီးကဒီအခိုင်ပြင်းနေမှာရှိနေတဲ့ ဒီတနေရာတဲ့မဟုတ်ပါဘူးဒုက္ခတွေစခန်းတွေကိုအလင်းအသင်းသလိုဆာအဝတ်အထည်စသည်အပြင်အမြဲတမ်းလိုကုညင်စောင့်ရှောက်နေတာဖြစ်ပါတယ်အမြဲတမ်းလိုကုညင်စောင့်ရှောက်နေတာဖြစ်တော့ဆင်းရဲတဲ့နေရာမှာအဓိကလုံးပစ်တာပေါ့လေဒါကြောင့်ယင်ဘုန်းကြီးစေနာကတော့ ဒီဒုက္ခတွေတွေဟာဘုန်းကြီးတို့ဒီအလှူခံပြီးတော့ပေးနေတဲ့ဆန်းစီစသည်အပြင်ပေါ့လေအဝတ်တွေကမကြံပေါ့ဒါတွေကိုသိချမ်းသာကိုချမ်းသာနဲ့ပြည့်ပြည့်စုံစုံလုံလောက်လောက်ချီးခေလို့ရှိရင်နိုင်ငံအတွက်လည်းအနောက်တကကိုကာကွယ်စောင့်ရှောက်နေတဲ့ပုဂ္ဂိုလ်တွေဖြစ်လိမ့်မယ်လို့ဘုန်းကြီးတို့ခန့်ယူပါတယ်ဒေသအတွက်လည်းပဲ လူတွေတို့ပွားပြီးတော့အကျိုးများလိမ့်မယ်လို့ခံယူချက်ဒီနှစ်ခုနဲ့ဘုန်းကြီးတို့ဒေသအတွက်နိုင်ငံအတွက်ဒေသအတွက်ဒီနှစ်ခုကိုရည်မှန်းပြီးတော့ဆင်းရဲဒုက္ခရောက်နေတဲ့ဒုက္ခတွေကိုလှူဒါန်းတာဖြစ်တဲ့ကြောင့်ပြောပြတယ်။နေချက်ကိုနေပြည်တော်တွေရောက်ဘင်္ဂလားဒေ့မှာခါသူတို့နေဟိုမှာကျွန်တော်တို့ဒီ ဘာသာမတူတွေလူမျိုးတိနဲ့ကျွန်တော်တို့ရောတိပိနေရတဲ့အခါအစီတီသာသမီတိနောင်ရဲအတွက်သူတို့နေပြီးကေနောင်ရဲမှာနေပြီးကေဘာသာခလူမျိုးခတိနဲ့ရောတိပိကေဘာသာကုဘောလာဝဇောကံကကြောင့်တမျိုးနောက်ပြီးလောက်ကန်စားသားရစတိကကျွန်တော်တို့ဒီကအင်မတန်မှာကောက်ကောက်ခက်ခဲပါတယ်။နောက်ပါကျွန်တော်တောင်ရလောက်စားဖို့နေရာတိကမရှိရာဒီသူတို့တွေလူမျိုးတိကကျွန်တော်တို့ကိုတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းတိုးရှင်းလာရတ
จันโรไล่สิครับจันโรนี่พี่ก็ไม่ได้ซูต้องสิจบไปเลยอารมณ์สิจบจันโรหูก็ดูขาโมโมโดมันนี่มันเองเขาก็ดูขางาจะต้องอันนี้มาลุดูกลับไปจันโรนี่เรามาดูขาต้องสิเนี่ยขันยิ้มสิบไปอ๋อไอ้ใบนี้พี่ก็ลุดเอาไปใส่ดอกพระกิจานี่พี่ก็ใส่ดอกพระกิจเนาะโมโหจังใส่ดอกพระกิจานี่พี่ครีมูพี่ก็เดี๋ยวไปเลมอนปีนี้สิที่ฟังพี่สูงก็จันโรดีมองดอดีทำมาจบลุงนี่ ลงเงินสิที่มาป่าวบิ๊กจันโรน้าตาตุ้มดีนี่บิ๊กแต่มึงวันจันทร์ด้วยมีแต่มึงวันจันทร์ด้วยปูรุสไม่ส่งเลยปูรุสจันโรทาร่าอีกตัวนี้จันโรอีมันจะมาเวมเราเวมตะกุ้งนุ่มไปซาดูกิพราวกิบุลเลอเมียกิเจสุตังเราชาวทั่วไปใช่ครับเสียรบยาอีกาดีนี่โอ้โหบังลาเทศกาบุญอะไรทุกคนได้ ก็มาดูสาวนี่ตัวลูกค้าคนเลยเขาก็ชิวอะไรแต่ยังเสียรบิดาพยายามจะโน้รู้จุดที่ผมดีมาตาลีลูกเว้าลูกเล่นอยู่ลูกจุดที่โน้รู้ก็ลาบิดาดีแต่เนี่ยผมพยายามเพิ่มเพิ่มชิมชิบอะไรแต่โน้ดาเราพยายามลัตมาแต่เนี่ยบ้าแต่โน้พยายามปิญญาบาบาเมลัตมาปิญญาบาบาเมนอกเฟนิชาปิญญาบาบาเมดีโครเอเชียปิญญาบาบาเมพี่เราจุดยากแค่ปิญญาบาบาเมแต่เห็นแต่ก็ปิญญาบาบาเม
เราตัวเปลี่ยนตัวเฉพาะเนี่ย estimate ตัวเฉพาะเนี่ยเรียกประมาณนี้เนี่ยดีตอนนั้นมาตอนนั้นเราอุ้ยเลือกซื้อจำนวนการเดินทางไปบ้างเลยตอนนั้นก็ชิงกาลานี่เนี่ยตอนนั้นยันสิยันสิเต็มมาไปบ้างเลยดูเช่นเอาวันนี้เนี่ยจะรอเตียนเนี่ยนานๆยังจะมาไปบ้างเลยดูโอ้บัวลี่เนี่ยมาตะเกียงด้วยเนี่ยบ้างเลยจำนวนว่าโอ้ตะเกียงด้วยเนี่ยดูดูโอ้ตะเกียงไปอะไรตัวก็จำนวนว่าไม่ยี่คนทับไปยี่พี่เต็มมาไปบ้างเลย ลีซาอปาโดมีบาปีดูมีอาชีดีกันยังกูดันเซปิเฮียร์โรรักใครดีนี่มองดูขยายมองดูมีบุหูจังไหนมาจะมาไปลูกเองก็บาดตาตาหน้าบิวเอ็งมาหาปันดีตาที่สุดอาชีเดาตาอริยาวันตาลูรบิเซียร์โรพยาจีโอวาระยามองดูมีบุหูจังเซียร์โรอุอาซารามาจิมูบิโอที่ตากันตายน้ำยาเย่บัวยัดมุยาชีเซียนอัตรปัตมาอาจารย์ยาเป็นยันเลตมาเซียบิเตนพมุ่ยเนสเซอิงนัทลูเรนเวอคานาเวพิบาย ดีกันยังกูดันเซปิเกะข้างในจะเอาอย่างนี้เลยส่งลิงก์ที่ชื่อไลน์ไปที่ที่กันยังกูดันเซปิเกะข้างในมีเว็บป่วยมีเอาเลยส่งลิงก์ที่ชื่อไลน์ไปที่ที่อัตรามีมาปิดดูมีอันนี้เลยตาดูอนุโมทนาข้อสุนัยเลยไม่รู้ยังจีนอะไรไม่ไหวที่สิ่งรอดมารู้สกายเนสเปียบิโรพิดานมารู้ใครดีนี่มองดูมีตัวตัวยาวไปอ่ะจะดีอยู่ยังกูดันเซปิเกะไปที่ไป This is a good issue. I'll be here. I'm happy to meet you. I'll be here.